အားလုံးပါမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုပဲဥရောပ Champion League ရဲ့ဒါ Quarter Final ပွဲပေါ်ကျွန်တော်က Atletico Madrid ရဲ့ Wanda Metropolitano ကွဲမှာတွားရောက်ကြည့်ရှုတာပါဒါအားလုံးသိထားတဲ့အတိုင်း Madrid မြို့မှာရှိတဲ့နှစ်ပွဲပေါ်ဒါမနေ့ကတော့ထုံးစံတိုင်း Atletico Madrid အသင်းရဲ့ပြိုင်ဘက်ဒါ Real Madrid က Chelsea ကိုကြောပြီးတော့ Semi Final အဆင့်ကိုတက်ရောက်သွားတဲ့အချိန် Atletico Madrid ကတော့အိမ်ကွင်းမှာခံရတယ်ဒါပေမဲ့ Manchester City ကနိုင်ပွဲမရပါပဲတေရအောင်ကံပြီးတော့သူတို့ဒါနှစ်ကြော့ပေါင်းရလနဲ့ semi final တက်သွားတယ်။ဒါပေမဲ့တစ်ဖက်မှာ City ရဲ့ပြိုင်ဘက်ဖြစ်တဲ့ Liverpool အသင်းကဒါသူတို့ရဲ့အိမ်ကွင်း Anfield မှာကံရတယ်။ Liverpool အနေနဲ့ပြီးခဲ့တဲ့အဆင့် Anfield မှာတော့က Inter Milan ကိုဒါပထမကြော့နှစ်ဂိုးပြတ်နဲ့နိုင်ပြီးတော့မှဒုတိယကြော့မှာတစ်ဂိုးကိုရှိတဲ့ရှုံးသွားတယ်။ဆိုတော့သူတို့အတွက်အိမ်ကွင်းမှာ Benfica နဲ့ထပ်ကံရတယ်။ Benfica ကိုသူတို့ပထမကြော့ quarter final တုန်းက Portuguese မြေမှာ3ဂိုးတစ်ဂိုးနဲ့နိုင်သွားတယ်။အဲတုန်းက Sadio Mane ရဲ့ဒါ Diego Jota ရဲ့ခနာထေးတယောက်တစ်လုံးစီသွင်းပြီးတော့ဒါဘယ်လိုပြောမလဲသူတို့အနိုင်ရသွားတယ်ဆိုတော့ Liverpool အတွက်တော့ဒါတစ်ဖက်မှာသူတို့ကစားဖို့ရှိတဲ့ဒါ Man City နဲ့ FA Cup ပွဲကြောင့်သူတို့အပြောင်းလဲလုပ်နိုင်ပွဲရှိရလို့ဆိုထားပေမဲ့ဒါ Manchester City ကလက်ရှိမှာလည်းသူတို့ကလည်း Atletico Madrid နဲ့ခက်ခဲကန်ရတယ်ဆိုတော့ဒီနေ့ပွဲမှာ Liverpool ဘက်က Alisson ဘက်ကပါတယ်တစ်ဖက်မှာဒီ Kansip အပြောင်းလဲတွေနဲ့ဒါTrent Alexander-Arnold နေရာမှာ Joe Gomez ပါပြီးတော့ Kansip ပါဒီ Andy Robertson နေရာမှာ Simic ကစားပြီးတော့ Joe Martin နဲ့ဒါ Konate ကစားတယ်အထူးသဖြင့် Van Dijk ကိုအနားပေးတယ်ကွင်းလယ်မှာ James Milner Henderson Naby Keita တိုက်စစ်မှာတော့ Firmino Jota နဲ့ Luis Díaz ကစားတယ်ဒါ Benfica ကတော့ဒါ Dry Darren Nunes ကစားတာပေါ့တော့ကျွန်တော်ပြန်ကြည့်တဲ့အခါမှာ Liverpool အသင်းက FA Cup Semi Final ရှိတဲ့အတွက်ကြောင့်သူတို့ကတီးကြီးချချာကိုဒါခက်ခက်ခဲခဲသူတို့ကပြင်ဆင်ထားတဲ့အခြေအနေမျိုးထပ်ပွဲပန်းမှာကိုမလိုလားဘူးဒီအတွက်ကြောင့်သူတို့ဘက်ကဒါဘယ်လိုပြောမလဲအပြောင်းလဲအများကြီးလှုပ်ထားတယ်ဒါဒီနေ့ပွဲမှာလည်း Benfica ကိုသူတို့ကောင်းကောင်းကစားနိုင်ခဲ့ပေမဲ့တစ်ဖက်က Benfica ကလည်းတကယ်ကိုဥရောပထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေအထူးသဖြင့် Darwin Nunez တို့ကစားသမားမျိုးပိုင်ဆိုင်ထားသလို Premier League အတွေ့အကြုံရှိတဲ့နောက်ခံလူဖြစ်တဲ့ Jan Vertonghen တို့ Otamendi တို့ပါတယ်အဲ့ချက်ကလည်းအခြေအနေပေါ့ဒါကျွန်တော်တို့ဒါ Liverpool အသင်းအနေနဲ့ Jurgen Klopp ကအခုပြီးခဲ့တဲ့ Premier League ပွဲစဉ်မှာတစ်ဖက်ကူ2-0စီနဲ့ Liverpool က Man City ကိုတေချသွားပြီးမြဲဒီပွဲမှာတော့သူတို့အနေနဲ့ဒါဘယ်လိုပြောမလဲသူတို့အတွက်အကောင်းဆုံးပုံစံမျိုးအထူးသဖြင့်ပြဒါရလက်ကောင်းတာထက်ယုံကြည်မှုပေါ့ဒါ confident ပေါ့အထူးသဖြင့် Liverpool ရဲ့ Champions League အိမ်ကွင်းကဒါနဲ့ဆိုရင်ဒီနေ့ပွဲနဲ့ပါလို့ဆိုနောက်ဆုံး2ပွဲဆက်မနိုင်ဘူးဖြစ်နေတယ်ဒါ Inter Milan ကိုရှုံးနေဒီပွဲပေါ့ဒါပွဲအစမှာခနာတိကပဲ Simicic ရဲ့ဒါပီတာကနေပဲသူဥဆောင်ကိုတွင်းနေဆိုအိဘရာဟီမာခနာတိအတွက်တော့ဒါနှစ်ပွဲဆက်ဂိုးတွင်းနိုင်တယ်သူတို့ဘန်ဖီကာဘက်ကိုနှစ်ဖက်စလုံးကိုဂိုးတွင်းနိုင်ခဲ့တာဖြစ်တယ်အဲ့နောက်မှာပထမပိုင်းမှာပဲဒါဂွန်ဇာလိုရမ်ဘိုစ်ကတကူပြန်ချီတယ်ဆိုတော့ဒီနေရာမှာလီဗာပူးကိုကျွန်တော်ပြန်ကြည့်တာဘာလဲဆိုတော့ဂွန်ဇာလိုရမ်ဘိုစ်ကလည်းဒါတော်တော်ကောင်းတယ်ဗျ IS နဲ့ပွဲတုန်းကတကယ့်ကိုအဖိုးတန်ဂိုးတွင်းခဲ့သူဖြစ်တဲ့ကြောင့် 1-1 ဖြစ်ပြီးတော့ပထမပိုင်းပြီးတယ်ဒါပေမဲ့လီဗာပူးအတွက်တော့ထုံးစံတိုင်းအဓိကကစားမဖို့ဘယ်သူပဲဝင်ကန်ကန်လီဗာပူးရဲ့တိုက်စစ်မှုတွေကောင်းတယ်ဗျာဒီနေ့ဘက်မှာတိုက်စစ်ကိုဦးဆောင်ရတဲ့ဒီဂိုဂျူတာဖမီနိုတို့မှာဒါထုံးစံတိုင်းဖမီနိုက2ဂိုးသွင်းတယ်56နဲ့65မှာ2ဂိုးသွင်းတယ်တလုံးကဂျူတာဖန်တီးပြီးတော့နောက်တစ်ယောက်ကတော့ဆင်မီကက်စ်ဖန်စီတာဆိုတော့ဆင်မီကက်စ်ကဒီနေ့ဒါအန်တီရောဘင်ဆင်နေရာမှာဝင်ကစားပြီးတော့မှနှလုံးဖန်တီးပေးခဲ့တယ်ဒီလိုမျိုးနဲ့လီဗာပူးက AAC ပြော3-1လည်းဖြစ်တယ်ပထမကြော်ကလည်း3-1နိုင်ထားတော့ AAC ဖြစ်နေပေမဲ့ဒါပွဲပီးဂန်ဒီမှာပဲဘန်ဖီကာက2ဂိုးပြန်ချေသွားတယ်83မှာဒါရိုမန်ကတလုံးပြချေပြီးတော့82မိနစ်မှာတော့ဒါဥရောပထိပ်တန်းကလပ်ဖြစ်တဲ့ဒီထိပ်တန်းကလပ်တွေကစိတ်ဝင်စားနေတဲ့ဂျောင်းမာရီယာပြန်ချေသွားတယ်ဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါလီဗာပူးအသင်းရဲ့လက်ရှိဖုံကဒါအကောင်းဆုံးဖုံမှာရှိတာတော့မှန်တယ်ဒါပေမဲ့အိမ်ကွင်းနောက်ဆုံးနှစ်ပွဲဆက်နိုင်ပွဲမရတာကိုတော့ net 3ပြရမှာဘာကြောင့်လဲဆိုတော့လီဗာပူးအသင်းကိုကြည့်တဲ့အခါမှာအခုဒါဒီမန်စီးတီးကိုတည်ကြတယ်အင်တာမီလန်နဲ့ချန်ပီယံလိတုံးကလည်းအိမ်ကွင်းမှာတည်ကြတယ်ချက်ရှုံးသွားတယ်အခုဒီပွဲပေါ့အထူးသဖြင့်ဒါ Champion League performance ကိုကြည့်ရင်အဝေးကွင်းတော့သူတို့အရန်ကောင်းတယ်အဝေးကွင်းမှာတော်တော်ကိုကောင်းတယ်အဝေးကွင်းဒီနေ့ရသည် Champion League ပွဲတိုင်းအကုန်နိုင်ပေမဲ့အိမ်ကွင်းပွဲတွေကိုတော့နည်းနည်း concern ဖြစ်လာတယ်ဒီချက်ပေါ့ဒါဒီချက်ပေါ့ဒါပဲ Liverpool အတွက်တော့ဒါဒီနေ့ပွဲ 3-1 ဆိုတဲ့ရလက်ကနေအနိုင်ကိုတွေကိုမထိနိုင်ပဲ 3-3 တည်ကျသွားပေမဲ့သူတို့ရဲ့ကစားသမားတွေဖြစ်တဲ့ Andy Robertson, Trent ရဲ့ပြီးတော့ Virgil van Dijk, Thiago Henderson အပါအဝင်တစ်ပတ်က Sadio Mane, Mo Salah တို့အားလုံးကိုအနားပေးနိုင်ခဲ့တယ်ဆိုတော့ FA Cup Semi Final ကကျွန်တော်သိထားတဲ့အတိုင်းတကယ်ကို Africa Semi Final ပွဲကလာမယ့်စနေနေ့မှာ Man City နဲ့ကမ်းမှာဖြစ်တဲ့အတွက်ကြောင့်သူတို့အတွက်ဒါတကယ်ကိုနီးပြအတွက်ဆုံးဖြတ်ချက်မှန်ကန်တဲ့ဆုံးဖြတ်ချက်လို့ပဲပြောမလားဆိုတော့
တခါလေကြာရင် clock ကတခါလေအဲ့ဘိုင်းတော့ကောင်းတယ်ဗျာဆိုတော့ man city ကဟိုဘက်မှာ atletico မတ်တွေ့ကိုအချိန်နဲ့အသေးလေးကန်လိုက်ရတဲ့အချိန်မှာသူတို့အင်းက fa cup အတွက်ကောင်းကောင်းခြံထားနိုင်တဲ့အတွက်ကတော့ဒါတစ်ချက်တော့ချူးချူးစရာပေါ့ဒါ liverpool အနေနဲ့အခုဒါဒီ wanda metropolitan ပေါ့အခုကျွန်တော်ရောက်နေတဲ့ဒီ queen ပေါ့ wanda metropolitan ဆိုတာဒီ queen ကြီးရှိတယ်အဲ့ဒီ queen ကြီးမှာသူတို့ champion league ရဖို့တဲ့အချိန်မှာသူတို့အတွက်နောက်ထပ်တစ်ချိန် champion league ပိုဆွဲဖို့အတွက်သူတို့ target ထားနေတဲ့အချိန်ပေါ့ဒါလက်ရှိအချိန်ညတော့ဒါ anfi queen မှာနောက်ထပ်ဒါနိုင်ပွဲမရပါမယ်လေဒါသူတို့တီရအောင်ကစားတယ်ဆိုတော့ဒီခါလေးကျရင်ကျွန်တော်ချန်ပီယံလိကပြောတော့နှက်ကြီးတယ်ဘာလို့လဲဆိုတော့ဘိုင်မြူနစ်ကိုကြည့်ပြခြေပန်းစားနေပါမယ်လေဗီလာရီယယ်အသင်းကိုနှစ်ကြော်ပေါင်းမှာအနိုင်ရအောင်မကန်နိုင်တဲ့အတွက်ကြောင့်နောက်ဆုံးမှာဘိုင်မြူနစ်ကထွက်သွားရတယ်အဲဘယ်လိုပြောမလဲအဲ့ကျွန်တော်ဒီခါလေးကျရင်ထိတ်တန်းအသင်းနေဟာချန်ပီယံလိပြိုင်ပွဲရောက်ရင်လုံးဝကိုဘယ်လိုပြောမလဲလောဝါကို short တက်လို့မရဘူး Champions League quarter final အဆင့် Benfica ဆိုတာကတစ်ဖက်က Barcelona ကိုကျော်ဖြတ်လာတဲ့အပြင်ဒါထိတ်တန်း club တွေကိုကျော်ဖြတ်လာတဲ့အဆင့်အဖြစ်နောက်သူတို့ကိုယ်တိုင် IS ကိုကျော်ဖြတ်လာတယ်တော့ Liverpool ကဒီနေ့ပွဲမှာ9ခဲ့ပေမဲ့လည်းတေချာတော့ကြောင်းနှစ်ကြော်ပေါင်းမှာ6 9 4 9ပေါ့ဆိုတော့ Nunes က2 9တက်ပေမဲ့ Liverpool ကတော့ကောင်းကောင်းနောက်စစ်တက်သွားတယ်ဒီနေ့ရလက်ကပဲ Liverpool ဟာ semi final ဆင်မှာ Villarreal နဲ့ကန်ရမယ်ဆိုတော့ Champions League quarter final မှာဒါ Real Madrid က Chelsea ကိုနိုင်သွားတယ်ဒါနှစ်ကြော်ပေါင်းပြောနော်ပထမကြော် 3-1 နဲ့နိုင်ပြီးဒုတိယကြော်မှာ 3-2 နဲ့ရှုံးတော့ Real Madrid တက်သွားတဲ့အချိန်တစ်ခါက Villarreal ကပထမကြော် 1-0 မှာဒုတိယကြော်ကိုဒါဘယ်လိုပြောမလဲဒီ 1-1 တေးကြတယ်ပွဲပီးကန်နီးမှာပဲပေးလိုက်ရတဲ့ဂိုးကြောင့်တေးကြသွားတဲ့အတွက်ဒါ Bayern ထွက်သွားပြီးတော့ Villarreal တက်တယ်ဒါ Real တက်တယ် Villarreal တက်ပြီး Spain La Liga နှစ်သိမ်းတက်ပြီးတော့ဒီကနေ့မှာတော့ England နှစ်သိမ်းလုံးတက်တယ်ဒါ Man City က Atletico Madrid ကိုဂိုးမရှိသေးကြတော့နှစ်ကြော်ပေါင်းတကူးကိုမရှိ Kevin De Bruyne ရဲ့တလုံးတက်တော့ဂိုးတစ်ဖက်ကတော့ဒါ Liverpool ကဒါပထမကြော 3-1 ရလက်ကပဲဒုတိယအကြော်ကိုဒါ3-9တေးကြပေမဲ့သူလည်းတက်သွားတယ်ဆိုတော့နှစ်သိမ်းလုံးတွက်ရလက်ကောင်းပြီးတော့ England နှစ်သိမ်း Premier League နှစ်သိမ်းထိတ်တိုက်ဆုံးတွေ့မှာဖြစ်တယ်ဆိုတော့ဒါ Real Madrid နဲ့ Manchester City Liverpool နဲ့ဒါ Villarreal တို့ထိတ်တိုက်ဆုံးတွေ့မှာဖြစ်တယ်ဆိုတော့ Champions League Semi Final ကဒါ Spain နဲ့ England တို့ La Liga နဲ့ Premier League အားပြန်မှာဖြစ်ပေမဲ့ Pep Guardiola အတွက်နိုင်ပွဲရပဲကို Jurgen Klopp ကတော့ကစားမောက်တွေကိုအဓိကခြံသွားပြီးတော့ဒီရလက်နေပဲနောက်ဆင့်တက်ခဲ့တာပါပြည်သက်တွေနေလည်းဘယ်လိုမြင်ကြလဲဒါကျွန်တော်ဒီစီဇန်ကို Atletico Madrid ရဲ့ Wanda Metropolitana ပေါ့ကျွန်တော်တို့ချီမှာကြည့်လိုက်အသက်တွေကထွက်သွားပြီဒါပေမဲ့ကျွန်တော်တို့ရန်ဖြစ်မှာဆိုပြီး Atletico Madrid တွေကုန်နေထိကျွန်တော်တို့ထားထားတာပါဆိုတော့ဒါကြည့်ရှုအပြည့်သက်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်